Allô, Merry Christmas, pas. Allô, je fais de barre. Allô, Merry Christmas, pas. Piro, Dima, Joyo, la tiare, Dima, Ugu, Mamma, Mia, Allô, Ugu, Jello, Insin, Dino, Chin, Mission Chas, Anine, Jayu, Dinde, John, Yigane, Piocha, de barre, Piro, tout de pin, Jello, Lisa, Jello, Mia, Langan, Ye, Tamu, Le, ကျွန်တော်တို့စီမှာပါဝင်ခဲ့တဲ့အတွက်အရန်ပဲကြိုးတင်တဲ့အကြောင်းဒီကနေ့ကျူဆူတဲ့အကြောင်းဒီကနေ့ပြောချင်လို့ပါတယ်ကျွန်တော်ကတော့ဒီချင်းမစ်ရှင်ချတ်စီအမ်စီမှာလက်ရှိပါစတာတန်ပေါင်းဖြစ်ပါတယ်ကျွန်တော်ရဲ့မြန်မာပြည်မိခင်အတင်းတော်ကတော့ချင်းပြည်နယ်ဟာခါဒီချင်းအတင်းတော်ဖြစ်ပါတယ်2015ခုနှစ်ကနေ In Saris Net, Seoul Hanjong University, Ma, THM, the Ma Pinga Tinjavi, the Tong Tasheshi, Supreme Semester Gane, Jamyong Graduate University, Ma, Yukuti, PhD in Leadership Tinjane Bale, CMC, the Tong Tong Punikane, Ma, LCF Subi, Sajin Jitong Kela Pibale, the Tong Ma Punikane, CCF Subima Nami Pionke Bale. Biro Natong Tasechau Kunikane CMC Subima Nami Pionke Bale. Babilene Surusino Genoya Dindo Di Guria Asuya Kane. A team of Pure Piajong Kipu Adwin. Guria Asuya Kane, a team of Pure Nyson Yashi Pu Adwin. Elu Nami Pionya Chiki Bale. အဲ့တော့ကျွန်တော်ထောင်း၁၆ခုနှစ်ကနေကျွန်တော်ဒီကိုရီးယားအစိုးရကနေမှအတင်းတော်တပါးနေနဲ့လက်ခံပေးပြီးမှလိုင်စင်ပေးရချင်းဖြစ်ပါတယ်ဆိုတာပြောချင်လို့ပါတယ်ကျွန်တော်တို့ဒီ CMC ဒါပေမဲ့ဒီဒေရီမဒီအနာတဝိတ်မှာအင်ထောင်စစ်ချုပ်အင်ထောင်လို့ကျွန်တော်တို့ဒီမှာအခြေချပြီးမှနေထိုင်ခဲ့တဲ့အတွက်နံပါတ်7ရေးပြီးတော့ဒီလိုပြောင်းချောင်းတက်ဖွင့်ရတဲ့ဦးပြည့်အစီပြောင်းဆိုပြီးမှဒီကွန်ချင်းအတင်းတော်မှာပြောလာတာဒီနှစ်ဇူလအကူရက်နေ့ကနေဒီမှာစတင်မှပြာဝတ်ပြစီဝေး လုပ်ခဲ့ပါတယ်ဒီမှာပြောလာတာချုပ်လာလို့ပဲရှိပါသေးတယ်ဆိုတာပြောချင်လို့ပါတယ်ပြီးတော့ဒီကျွန်တော်တို့ CMC ရဲ့အတင်းတူအတင်းသားဟာဆိုလို့ရှိရင်ဖမ်းမိတလို့အတင်းတူအတင်းသားပေါင်း150ရောက်ရှိပါတယ်ဒါပေမဲ့အခုလုံးလုံးဆယ်ကအနည်းငယ်အပြောင်းအလဲလေးတွေရှိတဲ့အတွက်ပြီးတော့မြန်မာပြည်ကျွန်တော်အမိမြန်မာပြည်ပြန်သွားတဲ့လူတွေလည်းရှိတဲ့အတွက် ဒီထက်ရောက်လာလေဖြစ်နိုင်တယ်ဒါပေမဲ့ဒီလိုတော့ဒီလိုတင်တာဒီဟာ90ကလည်းတရားကြားမှာကျွန်တော်ရှိတယ်နောက်ပြီးတော့ဒီထဲမှာဝီကင်းစာဥစ္စာဒါတမီလေးတွေလည်းပါဝင်ပါတယ်လို့ဒါပေမဲ့ပုံမှန်ဝတ်ပြစီဝတ်တက်လာနိုင်တဲ့သူကတော့80 90ဝကျင်လောက်ရှိပါတယ်တခါကလေးကျတော့ရာသီဥတုမကောင်းဘူးဆိုလို့ရှိရင် ကျွန်တော်တို့ဒီမှာဝတ်ပြစီဝတ်ပုံမှန်လာတဲ့ကြပါတယ်ဒီဘုရားကျောင်းကဆိုလို့ရှိရင်တော့ကွန်ချင်းအတင်းတော်ပိုင်းကွန်ချင်းအတင်းတော်ပိုင်းဘုရားကျောင်းဖြစ်တယ်ဘုရားကျောင်းကျေးဇူးတော်ကျောင်းသူတို့ဟာအတင်းတော်ဒုတက်ပြီမှာဒီဘီလဒင်းကသူတို့မဆက်တော့အဲ့ဒါကြောင့်အတင်းဆုပ်ပြီမှာဟိုဘက်မှာသူတို့ဘုရားကျောင်းအကြီးကြီးမှာ တော့ကြောင်းကြဒီအတင်းတော်ဆိုလို့ရှိရင်တော့လူငယ်တွေကအတုံးပြပြီးမှာစက်နိုင်ရဲ့အချိန်တွေတော့ရောဝတ်ပြစီဝေးတော့ပြပြဒီနေရာကိုအတုံးပြတာဖြစ်ပါတယ်ကျွန်တော်တို့ CMC ကနေတော့ညနေ CMC ကနေရောညနေခဏကြီးကနေဟာရကြီးကြာအတုံးပြပါတယ်ဒီ MCC စူပေါင်းခရစ်စမတ်ဟာ CMC ကျွန်တော်တို့ CMC အတွက်ကုန်းချင်းမြောက်အင်ရှင်လောက်ရတာဖြစ်ပါတယ်
General CMC ma asu bong Christmas atwe yoshi na chale dama mengswe ni bu bong ma bia alu bu jesu tine chao ika ni tama kuro yocha ni ma le a ne ya tai kina ne ne alu a tre ye tai be ne ne che te suro le era chao asime pi mu asime pi la le ni shi lu su le kundu ti khan pi cha ba lu ika ne tong pa lu ba le ပြီးတော့ဒီဝတ်ပစ္စည်းဝယ်ပြီးလို့ရှိရင်ကျွန်တော်တို့အတင်းတော်ကနေညနေစာဆီစဉ်တာရှိပါတယ်အဲ့ဒီညနေစာကိုလည်းသုံးဆောင်ပေးကြပါလို့ဒီကနေဖိတ်ခေါ်လိုပါတယ်ဖြစ်ကြလိုပါတယ်အာမသုံးဆောင်ဘဲနဲ့ပြန်ပြပါလေလို့လည်းထပ်မလို့တော့ပြောပါလို့ပါတယ်အာပြီးတော့ကျွန်တော်တို့ဒီညနေညနေစာအာအော်ဒါပါတဲ့ဟာဖြစ်တဲ့အတွက်နည်းနည်း အစီအမံဒီဘုံလေးရှိလို့ရှိရင်လည်းနားလေးပေးချပါသူတို့ပေးချပါတဲ့ဒီကနေ့တော့ပါနေပါတယ်အတင်းတော်အတီးဒီဒီကိုရုပ်ရှင်နဲ့ကြတော့တပည့်ဘုံတော်များအားလုံးကိုခရစ်မတ်ဝမ်းမြောက်ခြင်းနဲ့အတူဖျားသည်ဖျားခြင်းပေါင်းချီးပေးပါစေလို့ပြောကြရင်းနေ့ကိုချက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်